လဲกว่าဟုတ်ကဲ့ပြောရတယ်ဆိုတာသူကသူ့မှာပါရှိလဲဆိုတော့အင်းမိကန္နရဲ့ဆရာကြီးချက်စုရဲ့မိကန္နရဲ့ဟုတ်သိရပိုင်းဆိုတဲ့စိတ်ရိပ်အဲ့ဒါလူတွေခံနေကြတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့ဆောင်ရမယ်တင်းရမယ်ပါခက်တာမတော်မတရားဘူးကြီးဟာတရားတယ်ဒီအဲ့ဒါအဲ့ဒါမိကန္နရဲ့ line အဲ့တော့မိကန္နလိုင်းမှာမအဒီပါတော့ကျင့်ကြံပေါ့လားသတိရမလောင်လားဒီဟာအဲ့တော့အဲ့ဒီမှာပရိဝေဆောင်ရမယ်ပရိဆောင်ရမယ်ပါကိတ္တညာတိတဘောကွာဒါတွေကတာမစ်ချက်ပြည့်နဲ့ဟိုတိတို့လာတယ်ဟိုကလူလန်းကျင်မှာကြတော့လူလန်းကျင်ကိုနားလည်ထားမှာလူဟာအလူသားဟာအော်ဥပမာဘာသာရေးသမားပြောတဲ့ဒါမမှန်တာတွေကိုလည်းလုပ်တယ်မှန်တာတွေကိုလည်းလုပ်တယ်ဟုတ်ဥပမာခိုးတယ်တိုက်တယ်လှုပ်တယ်လူတတ်တယ်ဟုတ်ဥပမာအာဒီမှာလည်းလက်ဆောင်ပြီးအဲ့တော့အဲ့ဒီဟာတွေကသိုးတယ်တို့ကောင်းတယ်တို့တို့လူပေါကမတရားဘူးတို့အဲ့တော့ဟုတ်တရားတယ်တို့ဟာလူလန်းကျင်တယ်မှာအဲ့ဒါပါဠိကအနေပြီးတော့အတော့ဝင်ပြီးတော့ထုံးတုံမှတ်တယ်လို့ဒီလိုလေးနားဆင်းရမယ်အဲ့တော့ဒီကိုထုံးတုံမှတ်တာဒီသာအလွတ်နေရင်လူသားဒီကျမ်းတန်းခက်ခံတာကိုလည်းလောက်သည်လို့မှတ်လိုက်လူသားဒီပြေရတာဟုတ်ပြေရတဲ့လောက်ဆောင်မှုကိုလည်းလောက်သည်ဒါပါလေလူသားကြီးပဲသွားတာဟိုးတာတိုက်တာလူတာလည်းဒါလူတတ်တာလည်းလက်ဘလူးလည်းခွင့်ချက်နဲ့ကလလိုက်လုပ်နေတာမဟုတ်ဘူးအဲ့ဒါလူသားပဲသူလည်းအလူလန်းချင်းလောက်တာပဲဟိုးဘာမှအမှပေါကမလုပ်ဖက်သာငြိမ်းပြီးတော့စာဝင်းနေရွှာနေတာလည်းလူသားအလုပ်ပဲအားလုံးကလူသားရဲ့လုပ်ငန်းကြီးကြီးပဲဒါမြင့်ဘယ်လိုဖြစ်တယ်ခံလာတယ်ဟိုလူသားလှုပ်တာကကျန်းတန်းတယ်။ဟုတ်။လူသားလှုပ်တာတော့အဲ့တော့နင်းညာတယ်ပေါ့ကွာ။အဲ့တော့ဒီဘာသာရေးလက်ရှိနဲ့ကြည့်တော့ကျန်းတန်းတဲ့လူသားဘက်ကိုအကိုအာမတရားဘူးသူကတော့။ဟုတ်။ဒါတကဟိုဘက်ကခေါကကကြားကြည့်တော့လည်းလက်ကုနကလည်းလူသားသိုးတာတောင်းတာတော်တာမတော်တာတွေကမတရားတာတွေအကုန်ပေးသူလူသားကြီးလူသားလမ်းကျင်တိုင်လောက်ကြသည်ဒါနဲ့ပါကွာနေတယ်လေဟုတ်တယ်မဟုတ်လားပါကွာတယ်လို့ဆိုတဲ့ခါကျအဲ့တော့ဒါနဲ့အဲ့ဒီလူသားလမ်းကျင်တွေမှာခိုးတာတိုက်တာလူတာလူသားတာအေးအေးချင်းချင်းနေတာအကုန်လူလမ်းကျင်ဖြစ်သွားနေတာဒါပေမဲ့ဒီလမ်းကျင်ထဲမှာပါလဲဆိုတော့လူဒါလိုအပ်တဲ့ဟာဦးကြီးလုပ်နေတာနော်လူကျင်တာတခုမှမပါဘူးဟိုဘုနာဘဝဆူတောက်နေတာကလူကျင်တာကိုပြောတာဒီဘက်ကလူအပ်ထားတွေလုံနေတာအကုန်ဥပမာကိုယ်တွေတိုက်တယ်လူတွေလူကြတဲ့ကောင်ကဆက်ပြပြအကုန်လုံးဆောက်လုံတယ်ဒါနဲ့ဒီလူရတွေဟာယဉ်ညာနာကံဒီဘာတာမြစ်ချက်ကိုပြောတာမဟုတ်ဘူးဟုတ်ကဲ့နော်ဝင်းကြီးကိုလည်းပြောတာမဟုတ်ဘူးတာမြစ်ချက်ကိုလည်းပြောတာမဟုတ်ဘူးအဲ့ဒီလူချစ်ကျေလို့ရတရားညာနာကရဏီပါလာပဲဘယ်လိုပါကြလဲနှလုံးရဟာလူဘယ်လိုအများစုလက်ခံတဲ့လုပ်ငန်းအလူများစုသူပေါ်ကလက်ခံတဲ့လုပ်ငန်းကဘာပေါ်မှာရှိရတယ်အဲ့တော့ဒီလူကလူကအများအများလက်ခံတဲ့ဟာမှားတယ်မမှန်ဘူးလို့ပြောမရဘူးဘာဖြစ်လဲလဲလူလမ်းချင်းပဲသူလာရတယ်လုံနေတာပေါ့ဟုတ်ဘူးအဲတော့ဟိုကငင်းငင်းနေတဲ့ကောင်လည်းဟာတရားတယ်သူကကောင်းလို့မပြောမရဘူးဟောရကြွသူပဲနေတာပဲလူလန်းကျင်အဲတော့အဲ့မှာသူအများလက်ခံတဲ့လုံလန်းသူအများလက်မခံတဲ့လုံလန်းကိုရွေးပြီးတော့တလုတ်ကြတဲ့အခါမှာဒါပုဂ္ဂိုလ်တူချင်းနဲ့ထိုင်လာတယ်ညာနာဆိုတာဒါကိုပြောတာညာနာဆိုတာသူကသူလေတတ်ထိုင်တတ်လှုပ်တတ်ကြင်တတ်ပြောတတ်ဆိုတတ်စကားပြဖြင့်
ကျွတ်သူလူမာအပီးပါလာတယ်ဒီပေါ်မှာအပီးပါလာတယ်အဲတရားဟာအချောင်းရဖို့ဆောင်းရဖို့တင်းရဖို့ပါပြရဖို့ထင်းရဖို့မပါဘူးလူသားနားလေတဲ့အခါမှာသူအမြတ်ကတော့ငါလူအမြတ်လက်မခံဘူးလားလက်ခံလားဒါကိုဟပူဘာနားလေတယ်လူအဲ့တော့နားလေတယ်ဆိုတာကသမာဓိမှာတော့ဘောကွာသမာတန်ပြရတယ်ညံပေါ့ကျွမ်းနိုင်ရမှာတော့ဘာလို့ကတ္တထကွာပဏာတိအဲပဏာတိပဒကံလက်ခံဘူးပါညာဟိုဘက်ဟိုဘက်နိုင်ငံမွတ်ဆွေနှုတ်ဘာလို့ကြရတော့လဲပါလာကြတော့လဲနွားအကောင်ကြီးညံ့ညံ့လဲကြီးပါမအပေါ်ကကုလိုညံ့ညံ့ရတယ်ဒါနဲ့ပမာတိလူတို့ဟာနွားကိုအကောင်ညံ့ညံ့လဲကြီးတာလက်မခံသလိုဟုတ်တယ်မလားဟုတ်ကဲ့ဟုတ်ကဲ့မွတ်ဆွေကြတော့လဲအမလေးကောင်းလာနာအရန်ကောင်းတော့တာပေါ့ကွာအင်းအင်းအဲ့တော့ဒါနဲ့သူ့နေရာနဲ့သူ့ဒေသဒါဟိုမြောက်ဆန်တက်ဆိုတာဒါဒေသအလိုက်ကြောက်ရွံ့နားလည်မှုကိုပြောတာအဲ့တော့ပမာဒီမာလက်ခံနွားလက်ကြီးတာဟိုဘက်နိုင်ငံမှာလက်ခံတဲ့အမလေးကုလိုတော်ရသေးတယ်အဲ့တော့ဒါကြီးတွေကအေးအဲ့တော့ဒါကြီးတွေကအာဟိုခိုးတဲ့မလောက်ကလည်းဟိရာမလောက်ကဦးကဟာတချို့ကလည်းဟာလောက်ရမယ်နွားကိုကိုွယ်တဲ့နိုင်ငံလည်းအာအလကကောင်းပြီးပေါ့ကစစ်ဖြစ်ကြတယ်ဆိုတာအဲဒါကခံကြကြဒီကိစ္စတွေပေါ့အဲတော့အဲ့လိုလိုရှိတဲ့အခါမှာအဲ့ဒီဟာတွေကတော့လူနဲ့လူပတ်ဝန်းကျင်ပေါ်မှာနားလည်လာတဲ့မိမိပုဂ္ဂိုလ်တူချင်းရဲ့ညာနာဆိုတာနဲ့ဒါဆောင်းလာတယ်အဲဆိုင်တဲ့အတခါကျတော့ငါမလုတ်တင်ဘူးလုတ်တင်တယ်ပေါ့ကစကြရတယ်ငါတော့ညာနာဆိုတာကလူမပါပြီးသားပဲအဲ့ဒါအဲ့တော့သူကသူကဘာဝင်လာလဲဆိုတော့သောရကဝင်လာတာဟိုတညရဲကဟိုကောင်းတဲ့ငါနဲ့ဟဲ့လက်တော်တော့ပြောပါသေးတယ်ဒါလည်းအလူလုံးမဟုတ်ဘူးလို့ပြောကြင်တာသူတို့ကအဲဟုတ်တယ်မလားဟုတ်တယ်ဒါပြီးပြောတာလူလမ်းမောင်မင်းကျန်လူလမ်းသူကသူကတက်မှတ်နေရမယ်လို့ပြောသူကအေးဟုတ်တယ်ဟုတ်တယ်အကြံကြံမကြံကြံနှုတ်နှုတ်မနှုတ်နှုတ်လူရအဲ့တိုင်လုံနေကြတယ်လို့နားလဲတယ်။ဒါပေမဲ့ကိုရဲတူဝူးချင်းလောက်ကြတဲ့အခါကျတော့လူအများလက်ခံတယ်။လူအများလက်မခံဘူး။ဒါညာနံဆိုတာညာနာဆိုတာတွေးတယ်ကြံတယ်ဒီတော့ပြောတာမဟုတ်ဘူး။ဒီလက်တွေ့ပေါ်မှာသွားတာ။အဲ့တော့ဒီပေါ်မှာသွားတဲ့အခါကျတော့တော့ဘုရားလူအများလက်မခံအလမ်းကမလုံးနဲ့လေဒါပေါ့ကိုနားလည်ရမှာပေါ့ဟုတ်လားဟုတ်ကဲ့ဆရာမြတ်လက်ခံတော့လေမင်းရပေါ့ရလားအလားလုံးမပေါ့အဲ့ဟာမှာရှောင်ရမယ်လည်းမပါဘူးရှောင်ရမယ်လည်းမပါဘူးအခုမတရားတာလည်းမပါဘူးအဲတရားတာလည်းလည်းမပါဘူးဟုတ်ကဲ့ဒါလူလာကြတယ်အဲ့တော့မဟုတ်ဟာတရားတယ်ပေါ့ကမတရားဘူးဆိုတာဟာစိတ်တိုင်းကြမကြလားဟုတ်ကဲ့အဲ့ဒါကအပါခေါမလဲဆိုတော့ပေါ့ကစိတ်ကြကနံလို့ခေါ်တယ်ဒီကကဘာပေါ်ကဓာရီရှိတာမှမဟုတ်တာအဲ့မတရားဘူးတော့တရားတယ်လို့ဟာဟုတ်မလားဟမ်သူကလည်းလူလမ်းစဉ်သူကတက်မှတ်နေရတယ်ဒီအပေါ်လည်းမျိုးပေါ့နော်ဒီမတက်မှတ်သူကဟောပါလေဆော်နေတာဥပမာပြရပါလို့ရက်ကရက်တော့ဘူးလဲနေတာအဲ့လိုမျိုးပိန်းထားနေတာအဲ့ဒီလိုမျိုးဒီပြကြပါလို့အဲ့ဒီအဲ့ဒီသူရှင်လာပေါ့ကွာဟုတ်တယ်အဲ့ဒီလိုမျိုးအဲ့တော့အဲ့ရာကငါအဲ့ငါပြောကြည့်လိုက်တဲ့အခါငါတော့တိပါရဲ့အဲ့ညလေးကငါလည်းလည်းအခုလိုပေါ့ကွာမင်းနဲ့ပြောနေတာမျိုးလိုပဲပြောနေရတယ်အဲ့တော့ तू ကတူကနိဂန္ဓဆက်ရိတ်မလွတ်ဘူးကွာဒီလားပိုင်းကန္နာဟုတ်တယ်မဟုတ်အဲ့ဒါတူတယ်လားလို့အဲ့လိုဆိုတော့မဟုတ်ဘူးပမာဒီမှာနိဂန္ဓဆက်ရိပ်ပေါ့ကွာနဲ့ဟောမလွတ်တဲ့ဟာမှန်သေးလေမင်းပြန်ပြီးတော့ဟိုတွေတုတ်တာမမှန်မှုဒါလေးကမှန်တယ်ဟိုတွေကပါဖြစ်တယ်နဲ့ကြည့်လာမှာပဲဒါတော့ထုံးတာမယ်လေဆိုတော့ဘာလဲလာလာမလာလာနားလည်ထားမှာဩလူတွေဟာကျန်ကျန်တန်တန်ကိုလည်းသွားနေကြတယ်ဟုတ်တယ်မဟုတ်လားပြည်ပြည်လည်းလည်းကိုလည်းသွားနေကြတယ်ဒီမှာတူချင်းတူချင်းကျင်းမလို့ပါဘူးဆောင်ရမယ်လို့ပြောထားတာမဟုတ်ဘူးဒါတော့လို့ကွာ
没过再得了路过了掉他了没有过过年那可能拿了木了路也路在蓝开一个拿了他的小王嘛拿了路蓝一个会蓝见蓝会蓝见蓝会蓝没把握过了带他路上路在他的路里吧好了吗哎这些别人你拿了路里吧这个路里啊路路个真正的那个路的这些这些人你家的出来车嘛白兰我不如你进来白兰不如如果我们的兵不出来了过夜给你啊那可能拿来不能塞拿来他说拿来呀拿来的路里啊我把妈长得高白高啊哭了还没高母好的没了哭了还没高母长得高白高不过他要的高白高哭了如今啊哎，过了六车多少度的，然后没很啊，参加一下哇，没，哎，没好再给他哭回，好点不啦？嗯，哎，这咱六保温点嘛，保温点的来生的，拿来木的来生的，哎，这把呢，拿来拿哟，把六的来，六二茶壶，六茶就是六茶的，是不是？哎，六二的六点点，哎，六点，哎，六点那样嘛。妈都上来了也没哭妈都都留下来了也没哭如果你来看呢那么看不啊那啊露露的啊没吃哭吃的爱啥呀那露兰姐呢妈都抓你了啊露露的没吃哭过啊吃的过我要刚刚刚来上来也没哭露这些抓的兰姐嘛啊没吃哭没大不要听的啊把路路嘞咱们刚不摸了摸不就我们要来不看不好的吗哎如果我们要来看的咱们如果我们要来不看那个来看那个路南京的一地的除了现在爱的胡光胡光那两个给我来直接打的对吧我们后场我们慢那也站在站在路的按照路的时候路南京路南京没有什么标准对对对对对刘兰姐还是对皮抓的你。喂，我没不，哎，我也没把的，对皮抓的，没皮抓的，路人哪没有？讲讲讲讲，老的，好的没了。哎，今天你的，哎呀的呀，我刘兰姐买的，还没老的，那还没老夫，老的那还老的，老的还老的，这么老的还没老夫，俺这刘大买的，哎，天嘛，没不管，俺没得压的，俺没包。他这样的来呗他们把我把我的把我一把我拿的这个地路在蓝天的嘛才比较冲突嘛路路没压不哎你看那路你看那路包括跟他一条路的家嘛我怎么那边没拿的这样你比较冲突比较啊路大力也上万没大力也上万他说把我把这个老人来说了地方路南京的嘛我没干出来路南京我不要了嗯我妈这去什么人家把龙王山龙王哎路南京我不要了深圳也不要了他说哎路南京的嘛那啥了我问了的都没在那啊地下怎么一边家好的嘛了嗯哎这边在家嘛的那么八步都没不那么幸福哎，那啥的家在谁的？家里地下半截，我怎么我咋怎么干嘛呀？怎么阿弟娃？哎，那个他怎么玩？那怎么生意嘛？开始不咋比较，家坏了，他没给都蒙崩了。崩了闹嘞，慢慢干干崩的拉手了，模糊，不把关，他反正干啥？嗯，这地下没见是吧？来来说我，我没见我叫我干啥嘞？对，他怎么玩？啥怎么干嘛？那怎么阿弟娃比较结果？可后子嘛这些呢那不管但是这么人家把他的事他说爱到把后来就那么一看刚多了不刚多了嘛把白肉吵架忙了嫁进来嫁了不管但你敢拿着干第三辈的第三人的家不管文秀的第三是什么一把人家他说爱一下第三嘛的路的啊第三是成真的好的没了嗯他说为啥要听听他就啊他们的话不想我没这样没办法第二步
ဘူးဘူးမလုံးဖို့ပြောတာလည်းမဟုတ်ဘူးလုံးဖို့ပြောတာမဲ့တိရဆိုတာချင်းချင်းမှုဟာလူသားမှာမွေးရပါပြီးသားပဲကွအဲ့တော့သုံးကပြောတဲ့တိရနဲ့မြေကျန်တာတို့အတူပြောတဲ့တတိလှပိုင်းနဲ့ကွာနေတာမွေးရကမွေးရကကွာပါတဲ့တိရကဟုတ်ဘူးလားမကြားလားကြားတယ်ကွာနားတော့ကြားတယ်ကွာမွေးရကပါတဲ့တိရကလူဥပမာလူသားဖြစ်တယ်လူဖြစ်ရင်အဲ့ယူကိုလုံးကြီးကိုကဘာနဲ့ထိမ့်သိမ့်လဲအလေးစုတာနဲ့ထိမ့်သိမ့်လဲစားတာနဲ့ထိမ့်သိမ့်လဲဟုတ်တယ်မဟုတ်လားညအိတ်တာနဲ့ထိမ့်သိမ့်လဲကဲမသမ ्या ခိကြပြီးဆောင်ဝတ်တင်ရတာမဟုတ်ဘူးဟုတ်ခွန်ကြီးကလာတော့ကြတော့တော့ဘောကသမ ्या ခိကြပြီးမှအာဆောင်ဝတ်တင်ရတာဒါဒီလိုမလုံးနဲ့ဟိုလိုလို့ပါဟိုကမဟုတ်ဘူးမွေးတယ်ကမေကိုလုံးလူသားကိုအစာရည်လေးနဲ့ထိမ့်သိမ့်တယ်အရာပင်ရမိုးတဲ့ကထိမ့်သိမ့်စောင့်ရှောက်မှုဆိုတာလူသားမှာတခါရဲ့အပြီးပါလားဒါဒီဘက်ကပါရာကြီးတိစားပိုင်းကြတော့တော့တမဲကလှုပ်သွားတာသူကသူ့ကျင်ရလုံးမှာဖြစ်တယ်အဲ့တော့တမဲကကြည့်ရမယ်အမေကတမဲကလှုပ်ရမယ်ပေါ့ကွာအဲ့လိုတွေဖြစ်လာတယ်အဲ့တော့မဟုတ်ဝိပဿနာကြည့်ပါလားကွာဝိကျွန်တော်ကထူးထူးကျွန်တော်ညမောကပဿနာဆိုတာနည်းနည်းလေးချိန်ပြန်ရင်ရှုတယ်လို့ပြောတာသူကထူးစွာရှုပါမယ်အဲဒါကတော့ဒီနေ့ကတက်တယ်လေးပဲအပြတ်ပြန်လာရင်အပြားလာရင်ပေါ့ကွာဝိဆိုတာချင်းချင်းရှားရှားအဲဟောပဿနာကမြင်အောင်ကြည့်ရမယ်ချင်းချင်းရှားရှားကြည့်ပေးစားကြည့်မြင်အောင်ကြည့်လို့ပြောတာအဲ့တော့ဒီဝိပဿနာသင်္ခေရှားရှားကိုမှပိုင်းမထားဘူး။ဒါကြောင့်ညမောဒကမောင်းတဲ့လူများကြည့်လာလား။ဒါဝိပဿနာကိုပိုင်းပိုင်းတိုင်းတိုင်းအနေဖြစ်လို့ကားမောင်းတာ။အဲဒီတော့ဘာတိုင်းလဲဆိုတာနဲ့ဖန်တက်တဲ့လူတို့အဲ့ဟောါတို့အဲသူကသွားတာပဲ။ဘောကဝိပဿနာမှပိုင်းမထားရင်ပေးကြဖို့ကြာဒီအထူးနားလည်တာပေါ့အထူးကြည့်ပေါ့ဟုတ်ကဲ့ဒီပါရိယာတဲ့ကြာပေါ့ဟာအဲ့တော့ဒီမှာလူသားမှာဓာရီကလည်းအပီးပါတာပဲမွေးတယ်ကသေးသေးချာချာမြင်ဖို့ကြားဖို့နားဖို့ထိဖို့အဲ့ဒါသူကသူ့ကိုအပီးပါလာတာဒါပေမဲ့အကြည့်လည်းလာတော့ဘာတဖြည်းဖြည်းမျက်စီကိုကြောခိုင်းလာနားကိုကြောခိုင်းနဲ့နှာခေါင်းကိုကြက်ခိုင်းလာပါကြောင့်ကြောခိုင်းရတယ်လို့ဆိုတော့ဘာသာရေးခေါ်တဲ့ဘောကွာယူဆချက်တွေကြောင့်အဲမျက်စိနားနာစာကူကိုကြောခိုင်းပါတယ်အဲ့တော့ငကြံနဲ့ပေါင်းတော့ဒီမျက်စိမြင်ကွင်းနာကြာကွင်းတွေဟာအကုန်လုံးကြံရင်ခဲတော့ပါကြောင့်ကြံရင်ခဲကြတယ်အချင်းတရားတွေတဖြည်းဖြည်းသိရှိလက်ခံလာလို့အချင်းတရားတွေကလည်းပါကြောင့်ဖြစ်တယ်လေဒီဟိုအချုပ်စာပေတွေကြတော့လဲဒီအဖင်ပေါ်မှာစိတ်ကူးပေါ်မှာမင်းမင်းဆက်ဆက်ရေးထားတဲ့စာရည်လည်းရှိတယ်အဲတန်ဟိတာကလိကကြိုက်တဲ့ဒေသနာစာပေဒီပေါ်တင်ရတာတွေလည်းရှိတယ်အဲ့ဒီမှာလူတွေကမျက်စိလည်ကြတာပဲအဲ့တော့ဆိုလိုခြင်းဒီပြောချင်တာကတော့လူသားဟာကျန်းလူဖြစ်စီလူကြီးဖြစ်စီဘာဖြစ်စီဖြစ်စီညာဖြစ်စီတို့ကျင်တာတို့ထုံးတို့ကျင်တာတို့မတို့ကျင်နေလူသားဟာလူသားလမ်းကျင်ကိုသွားနေသည်ဒီလိုမှားမယ်ဆိုတော့လုံးကြီးမလုံးကြီးဆောင်ကြီးတင်ကြီးရတော့ညာနိုင်ဒါကိုနဲ့ဆောင်တော်လေးတူဦးကျင်တဲ့ဟုတ်ကဲ့အဲ့တော့ကိုယ့်ဟာကိုနားလေစွာလူလမ်းကျင်ကိုသွားတတ်ဖို့ဒါကြောင့်လူလမ်းကျင်ကိုသွားနေတာပဲဟုတ်ကဲ့သမရိဇမတင်ကပ္ပသမဝါဒမင်္ဂမသမာဆိုတာမှန်တယ်လို့ပြန်ရင်တော့အဲ့ဒီမှာရှုပ်တာဟုတ်ကဲ့အမှားလို့တာဘယ်လိုလုပ်မလဲအခုအမဲမင်းတို့များသောနားမရှင်းကြတာအောက်သာပါလာတာတမားဆိုအမှန်တာကွာဆိုတော့အမှားတဲ့အဲ့ဒါသူပြောတယ်ဆိုတော့တမားဖြစ်အောင်လုပ်ရမယ်တမားဖြစ်အောင်လုပ်ဟုတ်ကဲ့ဟောမဟုတ်ဘူးအမဲအဲ့ဒါ၄ဆိုရင်ရှင်းနေရမယ်တမားဆိုတာမှန်တာကောက်ရင်ရှင်းရတယ်ကောင်းတယ်ဆိုတာကောက်ရင်လည်းရှင်းရတာပဲရှိတယ်လို့ပြောတာမဲမာမနာရီလာမယ်ရှိတယ်တမားရရှိတာတိတ်တိမြင်တယ်ဟင်းလည်းရအောင်မြင်တယ်ပြီးပလားပြီးပြီ
Ini orang ada dah ada luka dek ni. Aduh, akhirnya dia belok niyam ni. Uma, kalau ngawa yang nani niyam banyak tu lor. Tapi akhirnya tu, tu akhirnya mesti kawawa tu di ha, bah dia hujung tu si dia ni mana mesti jangan ada kuai ni tu. Kalau mawa saja belok dah tu. Aduh, ni ni ya, ni si ya sih ni ni. Lulama sih dah berminat dek. Okay. Mereka marah mana ka? Yang namanya sangat itu dia dah ibu. Kalau nampak dia siapa? Minta lah. Kalau minta sama, minta sulit. Jadi kalau orang bawa ni, minta macam mana? Minta sulit, pada kalau ni apa pun mana, dah tu dia nak sembuh lu. Mereka sura si ma mesti akan pisih si ma, ada mana? Mesti akan pisih mana lom si ma si ma, mereka mereka tu biar ya. Kalau mesti akan pisih itu, kemudian dia biar mana ni ada kan dia lu kau ya. Kalau tu tu perlu sekapun lah, biar dah le. Wah, kita tu bukan ni, awak jadi pisih ya. Nenek itu cengjanya, sama di muka, doa sama di muka, doa sama di kah, bayar doa sama di ya, le doa sama mami lu, hamil lu berlari. Oh. Nenek, kalau soalnya, ini doa, ame, ho, sama mami lah baru lu le, dia lu bayar doa ni, kan ni tu, dia jangan lah, dia jang, tu, cengkeh lu kah, horan ni lah mo, awak jadi dia. Jangan longgan lah, tingkara, yang lude, yang biore, yang ni deh, ini deh, tingkara, pasang yang biore, lo wenyin sura, jauh jauh, terjaga nanti wo, kita kan cajin jo, tingkara tu cah, ai, yang lude aju se ha, ai, kender yang terjaga nanti, cah cah lo biore deh. Ayo cerah lo, dengan nama rumba. Cikgu ni lekang lah. Cikgu ni yang gila le. Kalau bawa harus jalan mabu. Okay. Ah, cikgu ni baru lekang le. Kan lah tu. Jadi masih dah le, lu jin lah le. Nada kah? Tapi jaga tu. Kau mahu dah le, pergi dah le. Tandang suai, tandang suai tu dah. Sekurang-kurangnya mah pengpoh bilau, kuala. Pengpoh suai lah tu, tu tandang suai tu jual lah. Kau bawa awal jual lah mampu. Aduh, hari hari dia jual. Nayau pih dek tu lah. Sekurang-kurang nanti pih lah. Tapi yauji tu lah, wu, cuma yauji dalam sibu. Yauji si dia tu ni ni, ni dia tu yau wadah le. Ada kan nanti siapa dia belajar dek, nanti dia nak wara dek. Nau dek juga, ah dulu dia dek pih malay, juga orang kau tu ni lah, bapa dia soalnya lek, lek orang kau tu wara dek. Di dalam ni dalam wah, lumba siu macam ni lah. Ayah kena dia ni pih dek, nang nama tinggi dah dek. Ada, ayah me ayah dia pih dek, nang yo pih dek. Tu nak tak? Tak. Ame hasil guna dah kira. Tua korang itu itu lulu. Ada mal. Tak dah tu dah. Kalau masih ada orang mampu. Hasil guna, kira. Korang itu itu lulu. Mau tahu? Sejajar nanggu kira. Nanti cipta lulu. Tahu kau ni dah? Tak dah. Ada. Ada. Ada hasil guna. Tuh di sana cincin juga, kalau mereka orang na, apa? Tegu kan dah ni, kau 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 beli pin, na hari ada hobi sobi. Ada di mana? Sasa dan Nana Ugo korang mahu? Macam mana? Okay, dah. Sasa dan, Sasa dan cincin Nana Ugo korang mahu buat apa? Ada na sura. Okay. Ayah. Ini guna yang pun pobi lah.
不好不进啦。嗯，进啦。好啦，我妈啊，你不要这样走走，把这裤嘛掉没？哎呀，啊，我的那个，哎呀，我妈的，热死他了。格娃娃嘛，过一个过边那我靠了，模糊等你啊，哥啦。哎，啊，不过这个红烧包没压的哈，你给我骂他，我靠了，俺这咋咋，哎呀，我给你看了。哎呦，哎呦，你那个正拿住了，哎呀，你后边就比较拍过他了，正拿。嗯。妈的，这那么多钱，你花不留吧？就不要叫人拿掉，嘿，就多少钱嘞？哎呀，我靠了，正拿。哎呦。哎，那你好不哇？不哇就得骗他。哦。我不把这路骗你，妈，我这路没进哪门。哦。把人了，没进来办了。路路标着没路路，看那阿爸路标着没路路，永南路标着没路路，这路没来。哦。哎着，不哇就得把这路骗妈，我就怎么的？哎着，哎。家里人家不要你把他拿出来，路嘛没修补啊啥的。哎，你这股用哪里劈叉？这股用哪里干肉你的？哎，这股用哪里工厂多的？我，啊的，哎呀一下一的，我可看到的玻璃挂的，给我那个专门用对出来。哎嘛，他妈表哥的哈的哈一的，嗯，你好多木料好地的。哎，他妈表哥的公公啊，哎呀，没，不要考虑的，历经目的的哈的，个娃娃妈的心脏模糊的，哎那个，哎那个，中国的那妈呀，那表哥他那说模糊，哎，真受不了呀，哎呀，碰到也表哥，哎呀叫，我那个尿没尿没疼了，哎，真受不了呢，村里的还是偏壮力的嘛，好吧，那话。我那个对吧？你为啥来打出来？好吧？他们那我那我们闽南的打出来没了？哎，你闽南的啥子闽南？对吧？大家对吧？你有多你有多没几个了？对吧？你好，为啥你有多？宁夏的你有多？宁夏的你有多？云南的你有多？云南的对吧？那么多你，那么多不来那怕到云南。在那不饿不饿，家里这些家里比较都看还比你，比你和你都三第一的，没真不干，没表达的下，你嘛你嘛没谁敢不管的，不光说你表达你，好的很你表达，那你都三第一，你嘛没谁不哈的家里，哎着谁就干那的呀，你嘛心里上没服气了，也不敢接着看了。这个是好的，这一马不把路家的家人们路边家人落的拉的，阿里还有拆的那那，要那么些奶奶看家了，包肉要那么些来说的，和你家那人家来问你的，阿里那说的，今年的个一出入中年，你今年就够二十多万没说的，哎嘛，那多少年纪，今年的来跟他不花，还说阿里还的一个有差的味道。大家路在南京嘛，没说的高呢，猛呢，慢慢呢，没得呀不得呀的，的拉不拢呢，其他的没办法。路在哈，路在过路的，简简单单的路家的，弄路一个一个的就够的。好的。到那里下来嘛，第六个多家。好。第六个，俺不老不拉的，很没标，老俺没拉的，很没标。伢娘过过哪里说抓包路难走，哎，老百姓，我表姐哪个？哎呀，二老吧哈，二老二老，二老我和刚才那伢子呀，哎，表啊对的，表弟啊，你妈呀，我第二班，第二班是也是个文初的了，啊，你看咱没路边木，咱路边没干他的，你干他的，啊，咱没得呀不得，咱得呀的，哎呀，文秀人倒还。那路难走嘛，我没压住这个嘛。我路难走嘛，哎，有苦有干呀的，别人家偷偷买他的，怎么把路？哪里干的多的？路难走嘛，哪里干的多的？哪里干的多的？哎，哪里多？哎，反正人家是说了，说了多的是偷家的这样的，是吧？他别人偷家的多，偷不了就行了，偷不了，不然说多了，路难走少了多了，再慢的样子就偷着你往里头去了，嗯。那代表在大会端里，那就没好了，是吧？
ตอนนี้ก็ต้องมาทาได้ด้วยต้องมาทาได้ด้วยครับดูไม่เข้าได้ด้วยอ๋อไอ้เออไอ้นี่ไอ้นี่ไม่เอาเลยไม่ได้มาพูดอ๋อครับแล้วนี่ส่วนแต่มาอย่างนี้ตัวเปล่าไอ้บ่ไอ้ก็อยู่ไอ้หมาเข้าด่ะเข้าด่ะบ่ล่ะแม้โหแม้ล่ะปิยาชัยโหตัวได้เข้าด่ะบ่ปิยาชัยโหตัวได้อ๋อปิยาชัยโหตัวได้ โอ้ก้าวเรียกกองอ่ะก้าวเรียกอาเจ้ากองอ่ะแต่ยังไม่รู้ว่ายังต้องนั่งกูกระโดดเลยโอเคเข้าใจไหมล่ะแม่พี่ยาฉันก็เลยโอเคพวกกองอ่ะยังจังนั่งกูกระโดดเลยโอเคไอ้เขาอยู่ยามาฮะไปเรียนรวยไปเรียนรวยลูกลูกเพี้ยนเลยไปเรียนลูกลูกไม่เข้าเลยไอ้เด็กลูก เขาเดี๋ยวมาล่ะลู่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 แค่มันรวยอะไรชีวิตเนี่ยอาชีพเนี่ยเออเอาเปล่าเออไอ้เราลู่ก็ลู่แค่มาชีวิตเนี่ยมาชีวิตเนี่ยอันนี้มันท้องอ่ะอ่ะเจ้าพิจารณาว่ามันลู่พิจารณาท่าเลยตัวเจ้าเองพิจารณาเนี่ยมันเจ้าอยากตัวเลยผมอยากตัวเลยเอาเลยไอ้ลู่เนี่ยอยากกองหน้าพิจารณาแล้วกองหลังรวยกว่าเออเขาเดี๋ยวมาล่ะอ๋อ ว่าไม่เบียวด่าหรอกกูจะพิจารณาเบียวเลยอ๋อที่กองเจ้าเนี่ยเจ้าไหมไอ้ปู่ละอะไรอะไรก็เราบอกอ๋อดูปุ่งตะมิวเก็บว่าอะไรเนี่ยอ่ะก็ถามไปแม่ดูร้านเงี้ยไปดูร้านเงี้ยไปว่าอะไรร้านอะไรสิว่าอะไรนี่อะไรเจออะไรที่ใช้เช็คอะไรว่าดูร้านเงี้ยเจออะไรเนี่ยว่าเดี๋ยวรู้ที่เขียนนั่นเนี่ยที่ใครไม่ยาวอะไรอะไรอย่างเงี้ยยังไม่ยาวดูแต่ไม่รู้ ที่เราเรียนดีเลยอ่ะแต่ที่มาปริญญาเตรียมมาจากนั้นเข้าเรียนดีเจ้าเรียนมาเหรอเอ้ยอะไรอ่ะอะไรอะไรที่เขาเรียนโอ้เขาเรียนไม่ใช่ไม่ใช่ปานเราเข้าเรียนดีเลยอ่ะที่เรียนเราเรียนไม่ได้เรียนมาเลยเขาเรียนยังไงก่อนเนี่ยไม่ได้เรียนก่อนเนี่ยเราเรียนไม่ใช่ใช่ไหมมาจนเราได้เข้าเรียนมาเลยเออเออเออเข้าใจเออเออเออเข้าใจ ไอ้ที่ฮะก็งูเรื่องว่าตมาได้จีจิตตมาเรื่องก็บ้าเรื่องว่าตาตมาหัวมันล้มมันล้มมันล้มมันโดนเนี่ยเนี่ยเก่าเองอะไรตัวรวยเลยรูปเยอะจังเข้าใจไหมล่ะรวยเลยรูปเยอะจังล่ะรวยเลยรูปเยอะว่ามาฉันเต่าแก่ตัววันมาเนี่ยยังไม่รู้ว่าเต่ามาเนี่ยตัววันรวยเลยรูปเยอะจังเยอะจังเยอะยังไม่รู้ว่าเต่ามาเนี่ย อ่ะมาบาเกบาสุเรียนลุงเนี่ยไม่ยอมเป็นทางเล่าในการเนี่ยไปรู้รวยอะไรสุดแล้วไม่ยอมเป็นทางเจ้าดังมาในนี้คนเนี่ยรู้ว่ารู้บาเบลมามาไม่ได้ยังไงนี่รู้ก็ว่าบอกมาเอ้ยไม่รู้อะไรเด็ดลงงานเนี่ยไม่รู้ว่าเด็ดลงงานทำอะไรก่อนเลยทำไม่รู้ไม่รู้ผู้หลีรู้ว่าจะเล่นไม่ทันเล่นทันไปเป็นยังไง ปกติไม่ยากเลยไอ้เราดีดังเจ้ามาไอ้เราตัวเราชอบเรื่องแบบใกล้ๆเราเนาะตัวตมาตัวตมาพิสูจน์เลยตมาพิสูจน์ระหว่างตัวเจ้าเราตมาเพื่อเอาตมาเพื่อมุ่งจะน้อยละว่าเยอะเลยนะอะไรทั้งเลยก็มุ่งดีหรือดีสักก็ไอ้ยังตมาไอ้ยังเต่าเนี่ยเลยสิ่งนั้นใช่ไหมเพราะว่าเพื่อใหญ่เลยลูกไม่ใช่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 ลูกไม่
ก็ก็อนาจารย์เนี่ยเอาตรงเนี่ยคือ
ဟုတ်ကဲ့အဲ့လားတော့နေလုံးကမှန်တာလည်းမမြင်တတ်ဘူးဟုတ်ကဲ့မှားတာလည်းမမြင်တတ်ဘူးဘာမှရှိတာလည်းမြင်တတ်တယ်ဟုတ်ကဲ့မှားတာဟုတ်ကဲ့အမှန်အမှန်လွတ်ပြီးတော့ရှိတာလည်းမြင်တတ်တယ်ဒါကြောင့်ရှိတယ်လို့ပြန်ရတယ်ရှိတယ်လို့ပြန်တော့မှမင်းပြောတဲ့ဒီခုံတယောက်တယောက်ဘောကွာပြောဆိုတဲ့ကဏ္ဍတွေဟာပေါ်မလာတော့ပဲနဲ့ဒီမှာသားခြုံရတာပဲအတူတူ มันเนี่ยมาเลยโดดจะพ่นทายอ่ะไอ้มันเปล่าไม่ท้องหรอกไอ้เจ้ามาเนี่ยมาเลยปัญญาสุดแล้วกวนๆเปลี่ยนเนี่ยถ้าจะอีบ่มาเนี่ยลุเปลี่ยนเนาะอีบ่กว่าตัวแรกก็จริงนะอ่าเดี๋ยวเสร็จโกได้ไตเตลุเตอ่ามามูติก่อนอีบ่ตัวน่ะอะไรไตน่ะโอ้เออเนี่ยเฮ้ยยาถ้าเนี่ยไม่บ่าวมันน่ะมาเนี่ยไตน่ะหมดชื่อแล้วไม่ไตน่ะโหดาชื่อบ่าวต้องเลย เนี่ยที่เจอว่าเนี่ยที่เจอว่าเนี่ยปกติแล้วนี่นั้นเป็นแบบเต็มมันเลยอ่ะคือปกติมันนี่ตัวเดียวเลยเต็มมันเลยตัวเดียวอ่ะคือปกติมันนี่ว่าเต็มมันเลยตัวแล้วคือมันจะแบบมันมีเรื่องอะไรเช่นเนี่ยนั่นน่ะไม่ชอบอะไรมาเปล่าอู้อ่ะเนาะเอ้ยเข้าใจดิเข้าใจดิอ่ะฮะเนี่ยเราจะเข้าใจกันไม่ชอบเลยบอกผมมาใช้ท่าเลยบอกอู้บอกเออคนไม่ชอบเนี่ยคือล่ะที่อยู่ไม่ชอบเลยบอกเออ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 เ
我们马路啊，你说我乱瞧的出来了，再没说多啊，没说了，没啊没，再说呗，再说呗，看人家那妈妈多大包啊，乱瞧的被乱的好不？好了没了？那我要不要他要老的？我乱瞧的，乱瞧的好过，多看一下嘛干，要没我多去哭你的路，哎呀嘿，哎嘛，他们没乱的，这他妈不，这他妈不好。 没到嘛里的，不如到嘛里的，哎，路程不一样嘛，哈，没得一样，你哈没没没木啦，咋子啊的？这再没看看嘛，地主家搞娃娃把戏的哈都，都没看一看一看，我要没我带的妈妈跟妈妈抓的路在干啥的？哎，人家这些啊，过年呢要不到那里，啊，天都要嘞，搞娃娃嘛，天天地方不一样，哎，哎，那个。 哎，拿来做楼盘的，好点么了？拿来做楼盘。哎，拿来做地主的，拿来做地主的。咋着？咋着嘛没货？自个表皮袄露咋表了？嗯，哎，货来跟我来拿来货了，没货跟我来拿来货了，拿来都光没货物呗。哎，老弟，没给俺做，阿比爸比的路上人有表你了啊？下不？ 哎，就上我那一家嘛，有嘛有到那里抓家，人家看见人家参加的，哎，他妈，昨天到别的地方嘛，包，到几十个人表演，你这个在南开那人，那还是讲跑偏的，好点不啦？哦，干嘛不好跑偏啊？没不好，谁家的表演？哦，没谁家参加的，谁家参到的，谁家蛮厉害，谁家敢表的？你晓得，啊，包路。
lo kwa ma byo da le sa ma lo a ma byo bu ha shin le de so lo a yan ho lo a byo de ta ne di ma lo a lo a ba ya la le na le da la de ta le da ga go ba ya la de lu ne lu pa wen tin ya a tong sa a ni ta yan lo a la byo so da le bo ma khain la de na le da အဲ့ဒါအဲ့မဲ့ဟိုတမဲကတင်ရတာမဟုတ်ဘူးအခုလိုလောက်ရတာလည်းမဟုတ်ဘူးမဲ့ရနဲ့မင်းလူနဲ့လူပေါင်းဝင်တာအပိကိုမဲ့နာလေဟုတ်အဲ့ဒါညာနံလို့ပြောတာညာနဆိုတာအပိနာလေအဲ့တော့အဲ့ညာမှာကသူလိုရတဲ့နေရာမလို့လူကနားလေဒီကောနားလေနိုင်ရစွမ်းကြီးကလည်းမွေးတယ်ကပါတာပဲအဲ့တော့နားလေနိုင်ရစွမ်းကြီးကမွေးတယ်ကတပါတဲ့ခါကျတော့ဟိုပါရည်သမားတယောက်ကပြောဘူးပါတယ်။ဘာပြောလဲဆိုတော့အာခလေးကခလေးမို့လို့နားမလဲရဘူး။ဟုတ်တယ်မလား။အဲဒါလူကြီးလောက်တော့နားမလဲပါဘူးကွာ။ဒါတော့လူကြီးမှပြည်စုံတာကွာ။ခလေးကအားပြည်စုံတာမဟုတ်ဘူးနားလဲတာမဟုတ်ဘူး။ဒါရိုးတို့နားလဲတဲ့ဟာပြန်ပြန်ပြန်တတ်ရင်တော့အတော့ဒါတောက်မစီဘူးလို့ခေါ်တယ်။ဟုတ်ကဲ့။ဒီပြောတော့တောက်မစီတယ်ပြောတော့ဟုတ်ကဲ့ဘာလို့ကြာလဲဆိုတော့ဥပမာဟိုငါးချက်သားရှိတဲ့ခလေးမှလည်းငါးချက်သားရဲ့ပြည့်စုံမှုနဲ့လူစွားကြီးနဲ့အပိပါပြီလားဟုတ်ကဲ့မလိုဘူးမလိုဘူးနည်းနည်းမှလိုအပ်ချက်ရှိလို့မရှိဘူးဟုတ်ကဲ့ဒီအသက်40ကလည်း40ရဲ့နားလဲမှုနားလဲတဲ့စွားကြီးနဲ့အပိပါပြီလားနောက်တစ်ခါအသက်90ရတဲ့90ရဲ့စွမ်းကြီးနဲ့သူကလည်းအပိပါပြီလားလူသားကဘလူးမှလိုတယ်ပိုတယ်ဆိုရတာမရှိဘူး။ဘာကြောင့်လဲ။အမျိုးလုံးဆောင်တဲ့အစားကြတော့သွားတူပါပဲ။ဟိုးမိတွင်းတွေကသာသာကခလေးလေးကလည်းမျက်စိသူ့အလုံးသူ့လောက်ထားတယ်ဆက်ကူကဲညာနဲ့ကလေးဥပသမယကလည်းသူ့ဟာသူထိုင်မိလား။ဟုတ်။အဲ။အဲ့ဒါကစစ်တမ်းသမားကလည်းပိုင်မိလား။အဲ့ဒါလည်းငါကိုယ်သိခောက်ချေကိုရရလေအကုန်စေပြီလားအဲ့ဒီဟာကိုငါလိုလိုလိုပေါ့ကမမြရကောင်းလားဆိုပြီးတော့ကိုခလေးကမှားတယ်ဒီလူကြီးကဘာဖြစ်တယ်ဟိုလူကြီးကဘာမှမဟုတ်လူသားကအပြစ်မှားတယ်မှတ်တာဟုတ်ကြွားအလိုပိုမရှိဘူးဟုတ်အလိုပိုမရှိဘဲတော့အဲ့ပေါ်လူကြီးကြီးလူကြီးစိတ်ကြီးခလေးကိုခုနေခိုင်းရင်တော့အာတို့လို့လူကြီးလူနေမှမှန်ပဲกว่าလို့ပြောရင်ဒါလူကြီးဘက်ကပြောတာလေဟုတ်ကဲ့ခလေးဘက်ကပြောမလားအာတို့လို့တို့လို့နေပါလားဘာဝက်မှမဝက်ဖက်တန်နေမလားဆိုတော့လေခလေးဘက်ကကြည့်တော့လဲမှားတာပဲတို့လူကြီးတွေကအဲ့ဒါဒါကြီးကပါဆိုင်လို့လေအဲ့ရောနားလည်းမှုဆိုတာသူ့ဟာနဲ့သူခလေးကလည်းကလေးရဲ့စွမ်းကြီးနဲ့ကလေးရဲ့နားလေတိုင်းနဲ့ဘလူးမှဆက်ပြီးလူသားကိုချုံးပေးစရာသင်းပေးစရာပြုတ်ပြန်စရာမောမှန်စရာမလိုဘူးမလိုဘူးတော့သူအပိချက်ပြပါပြီလားအဲ40အဲ့40တန်ချက်ပြပါပြီလားဒါတော့မှကွာလာပြီလေ40ကျပါခြင်းမှပါအောင်မှာ90ဆိုရင်တော့90ဆိုရင်တော့ကွာပါဖို့ကတော်တော်ခဲရင်တော့ပါလို့လည်းကြဟုတ်ဟုတ်အဲခလေးတော့မှမျက်စီကိုဆောင်တတ်သေးတယ်ကြည့်တယ်လားကောလူနဲ့လူပဝန်းကျင်ကပြောတာဟောဟိုစာပေကြည့်ပါညာပေါ့ကွာစိတ်စားနာနေတဲ့ခါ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 လဲထဲ့ကောမျက်လုံးကြီးစီရတာနဲ့ပေတလွဲကိုဝူးကြည့်ပြောနေတော့အဲ့တော့ဒါမြင်ဘယ်လိုလဲဆိုတော့မြင်လာမဲ့အမဲအမဲဟောမြင်လာတပေါက်ကပြောတာတပေါက်အဲ့လူကဒိဋ္ဌံတကားဖြစ်နေတယ်မဟုတ်လားအဲ့တော့မြင်တာကလူအမြင်တာကကိုယ့်ရှင်းမှာမျက်ရှိရှင်းမှာလူရနေတာမြင်တယ်အဲ့ပြောတာကြတော့ပါဗျာအာခန္ဓာငါးပါးကြီးလူမဟုတ်ပြောတယ်အမြင်တာတပေါက်ပြောတာတပေါက်ဖြစ်နေတယ်အဲ့တော့အာဒါဒါလူကြီးမှာလူကြီးမှာခရေရတော့ဟဲ့ဟဲ့ဒီဟိုကလူမြင်တယ်အဲ့မေဘုမေမကြောင်နာလေတဲ့အာဘဲဟိုဒီလိုလူကြီးလူလူမဟုတ်ဘူးလို့ဘာလို့ငါတို့မသိဘူးသူကအမှန်ကိုအမှန်အတိအကျရှင်းရှင်းလင်းလင်းပြတ်ပြတ်ဘဲအနှောင်ဖွဲ့မှမပါဘဲမြင်တတ်တယ်
哎，那那第一第一集来了嘛？哎，不知道好些生产之类的，太阳太阳太阳啊，那都没进那啥啥工的，这些的过过过过的哪边了？啊，我们那好像老乡了，这，这也是厂家在做毛照片呢，搞外包嘛，就是我那个过电抓着的，挨着路，挨着路那些嘛，嘛叫没路要不包，没路那不包。我拍手一样啊，带着别玩意儿，我还是厉害，可怜人家龙龙，可怜人家，我妈，人家姓张的家狗啊，那我把我给。好的。哎，龙龙，你看龙龙，龙几的家了嘞？哈，人家姓张的家狗，表面比悠悠的，阿妈表，阿妈的，阿妈的，阿妈家我们的，哎呀，不打这种的，看的，那那张那样的，阿达我表了啊，哎呀，阿达把老张呢，张表现拿了，没阿姨。路难见你啊，老对话就出来，不要不要讲来，不要不要后边，不要不要毛乌，不要不要没得呀乌，不要不要这呀呀摘他了，不要咱们路难见啊，这路难见你要挖你的啊呗，啊没多少钱，没说你那这边你拿来，好这么过过，啊，哎多少钱呢？路啊在手来挖宝查着，对吧？啊多少把路的标标路的毛乌，上嘛这一马路的标路的毛乌，不昨天呢？那不叫这样的，你在娘那的挖开呢。我你看那都叫做小娃没这样没，那不要一小时家的，那么多户路啊，把人家吃不得。你说人家人家现在，哎，爱到么多，摘点烂木啦，路上人家都比如说现在，嘿，那我呀都。